Okay ကျွန်တော်တို့ဒီ 3D project တွေလုပ်တဲ့အခါမှာပေါ့နော်ဒီ outliner လေးပေါ့နော် Photoshop မှာဆိုလို့ရှင် layer box ပေါ့နော်အဲ့ဒါလေးတွေကအဓိကကြတယ်အသုံးပြုတတ်အောင်အဓိကကြတယ်ပေါ့နော်အဲ့ဒီအတွက်အသုံးပြုတတ်အောင်ကျွန်တော်ပြပေးပါမယ်အဓိကကကျွန်တော်တို့အခုချိန်မှာမျက်စိရဲ့ဒီ render လေးရယ်ပေါ့ပြီးရင်မြားလေးရယ်မြားလေးကသုံးမယ်မသုံးဘူးရွှေ့မယ်မရွှေ့ဘူးပေါ့နော်မြားလေးကသူ့နေရာလေးသူထားမယ်မထားဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ကဒီမြားလေးကိုတစ်ချက်ကျူလေးကိုတောက်ကြအောင်နော်ကျူလေးကိုမြားလေးဖြုတ်လိုက်ပြီဆိုကျွန်တော်ကြည့်ရွှေ့လည်းမရတော့လှဲ့လည်းမရတော့ဘာမှလုပ်မရတော့နော်အဲ့တိုင်းလေးဖြစ်နေဟုတ်ပြီနောက်ထပ်မျက်လုံးလေးပေါ့နော် height တာ h နော်အဲ့ကောင်လေးက keyboard ကနေဆိုရင် h ကိုတောက်လိုက် h ကိုနှိပ်လိုက်ရင်ပျောက်သွားမယ်ပြီးရင်ပြန်ပေါ်လာခြင်း order h ဒါလေးက render view ပေါ့နော် view မှာဆိုရင်အခုဒါလေးက render လေးပေါ့နော်ပြီးရင် app render လေးချကြည့် render image ချကြည့်လိုက် render လေးပိတ်ထားတဲ့အတွက်ကျူလေးကမပေါ်ဘူးပိတ်လိုက်မယ် render လေးပြန်ဖွင့်လိုက်မယ် render image ဆိုရင်ကျူလေးကပေါ်လာပြီပေါ့နော်အဲ့ဒီသဘောလေးအဲ့ဆိုရင်ကျွန်တော်တို့တခြားလေးထည့်ကြည့်အောင် shift a match ကျူတောင်ပြတ် control z shift a match UV sphere shift a match monkey ထည့်လိုက်မယ်ပေါ့နော်ဒီကောင်အတိုင်းလေးလေ shift a match torrent okay ၄ခုလောက်ထည့်ပြီးပေါ့နော်၄ခုလောက်ထည့်ပြီးဆိုရင်ကျွန်တော်တို့ကစောနာတိုင်းလေးဒီကောင်လေးကိုဒီကောင်ဒီ၃ခုကိုမမြင်မြင်ဘူးဆိုရင် height ထားလိုက် height ထားပြင်မဲ့ကျွန်တော်တို့က height ပဲလောက်ထားတာပေါ့နော်မျက်လုံးလေးတွေပဲပိတ်ထားrender ချကြည့်လိုက် render image ပေါ့နော်အကုန်ပေါ်တယ်ပေါ့နော် height ထားတာဟုတ်ပြီအဲ့ဆိုရင် order h ပြန်ပြီးဖော်လိုက်မယ်ဒီသဘောလေးเนาะဒါကကျွန်တော်တို့ဒီheight မဲ့မ height ဘူးဆိုတာတွေကိုဒီ h နဲ့ order h လေးနဲ့အလုပ်ဖြစ်တယ် runner မချဘူးချမယ်ဆိုတာကိုဒီကင်မရာလေးတွေကိုအပိတ်ဖွင့်လုပ်ရင်အလုပ်ဖြစ်တယ်ရွှေ့မယ်မရွှေ့ဘူးဆိုတာကိုကျွန်တော်တို့မြားလေးတွေနဲ့အလုပ်ဖြစ်တယ်နောက်ထပ်တစ်ခုကျွန်တော်တို့ကဒီကောင်းတွေကိုပေါ့နော်ဒါဆိုရင်ဆက်လက်ပေးလိုက်တယ်ပေါ့နော်ဆက်လက်ပေးလိုက်လို့ရှင်ကျွန်တော်တို့ကဒီ lighting ကြီးပါလာတယ်မဟုတ်ဘူး light နဲ့ကင်မရာမလိုချင်ဘူးကျွန်တော်တို့ကဒီဟာလေးတွေပဲဆက်လက်ပေးမယ်ဆိုဆက်လက်ထဲကselect all by match match နဲ့ဟာလေး select ပေးပြီးရင်သူ့ကို collection တက်ထားမယ်ပေါ့နော်collection တက်ထားမယ်toပေါ့နော်ဆိုရင် move to collection နဲ့ collection ပြီးရင် new collection ရွေးလိုက်သူ့ကို mesh match okay ဒါဆိုရင် match ထဲမှာအကုန်ရောက်သွားတခါလေကင်မရာနှလုံးတွေပါရှိတတ်တယ်ရှေ့ match ရှေ့ကင်မရာပေါ့နော် control order 0နှိပ်လိုက် control order 0 G ကင်မရာနှလုံး light လဲနှစ်ခုတွေပါရှိတတ်တယ်ပေါ့နော်အဲ့ကြရင်ဒီ light နှစ်ခုကို select ပေးမယ် select ပေးပြီးတော့ new collection light ghd light okay ကင်မရာနှလုံးကိုလည်း select ပေးမယ် new collection camera ကင်မရာ okay ဒါဆိုရင်ကျွန်တော်တို့ဒီမှာကင်မရာ light က light match တရား match ပေါ့နော်height ထားခြင်းတစ်ခုလုံး height ထားလို့ရကျွန်တော်တိုက်တွေပါတယ်စောက်ပြီးဆိုလို့ရှင်ဒေါဆိုတကားဆိုတကား window ပြတင်းပေါက်ဆိုပြတင်းပေါက်ဆိုပြီးကျွန်တော်တို့ကဒီcollection လေးတွေထားရမယ်ပေါ့နော်အဲ့ဒါမှအဆင်ပြေမယ် okay ဒါဆိုရင်ကျွန်တော်တို့ဒီကောင်းလေးကိုကုန် select ပေး shift D လေးနဲ့ copy ကူးလိုက်မယ်ပေါ့ဒါဆိုရင်select တွေကဒီထဲမှာပွားကုန်ဒီကောင် copy ပွားကျင်တာမဟုတ်ဘူးကျွန်တော်တို့ကဒီထဲမှာတင်ဒီ match နှစ်ခုကိုပဲအဲ့လို copy ပွားကျင်တာမဟုတ်ဘူးเนาะဒီ match ကိုပဲ copy ပွားကျင် shift D copy or duplicate ပေါ့เนาะ duplicate collection ဒါဆိုရင်ဒီမှာနှစ်ခုဖြစ်သွားပြီနှစ်ခုဖြစ်သွားရင်ဒီကောင်တွေကို select ပေး G နဲ့ဒါဆိုရင်သူ့ဘာသူနှစ်ခုဖြစ်သွားပြီပေါ့เนาะနှစ်ခုဖြစ်သွားပြီးတော့အဲ့လို match တဲ့ကဒီ match 1နဲ့ကဒါ auto ပေးတာပေါ့နော် match 1နဲ့ကညောင် monkey လေးကို match ထဲမှာထည့်ခြင်းဆွဲထည့်လိုက်ရokay ပေါ့နော်
ဒါဆိုရင်ဒီသဘောလေးတွေ okay ဒါဆိုရင်ကျွန်တော်တို့ဒီ collection မှာဘယ်လိုတွေအသုံးပြုတယ် height တွေ move တွေကိုဘယ်လိုအသုံးပြုတယ်ဆိုတာနားလည်သွားပြီပေါ့နော် okay ပါနောက်အခန်းမှာကျွန်တော်တို့ဒီ object တွေတစ်ခုနဲ့တစ်ခု relation ဖြစ်တာပေါ့နော် parent တွေလုပ်ပြီးတော့ relation ဆက်နွယ်မှုတွေကိုပြမှာဖြစ်ပါတယ်